ဒီနေ့သင်ပြပေးမယ့်သင်ခန်းစာကိုမှာအသုံးလို့တဲ့ပုံလေးကိုစက္ကန့်ယူကြရအောင်ဒီပုံလေးကိုစက္ကန့်ယူလိုက်ပါစက္ကန့်ယူပြီးတော့ကျရင် Photoshop software ကိုဖွင့်လိုက်ပါမယ်ဖိုင်တဲ့ဝင်မယ် open နဲ့ထောင်မယ်ခုနစက္ကန့်ယူထားတဲ့ပုံလေးကို select မှတ်လိုက်မယ်ပြီးတော့ open ကိုနှိပ်လိုက်ပါမယ်ဒါဆိုရင်စက္ကန့်ယူထားတဲ့ပုံလေးပွင့်သွားပါပြီဒီဂျိုသားလေးကိုအရင်အယောင်ပြောင်းပြပါမယ်ဂျိုသားလေးကိုအယောင်ပြောင်းဖို့အတွက် image ထဲဝင်ပါ adjustment တွေကိုထပ်ဝင်ပါမယ် adjustment ကနေပြီးတော့ repeat color ကိုထပ်ပြီးဝင်လိုက်ပါမယ်ဒီမှာ repeat color ပေါက်ကလေးပေါ်လာပြီပေါ့နော်ဒီဘက်မှာဓာတ်၃ချောင်းရှိပါလေဓာတ်၃ချောင်းဒီဘက်ကအစွန်လေးဓာတ်လေးကိုတော့သူက Adobe လို့ခေါ်ပါတယ်ဒါလေးကိုအရင် select မှတ်ထားမှာနော် select မှတ်ပြီးတော့ကိုကဘယ်ဟာအယောင်ပြောင်းနေတာလဲဂျိုသားလေးကိုအယောင်ပြောင်းရင်ဂျိုသားလေးပေါ်မှာဓာတ်လေးနှစ်ဖို့သွားတောက်လိုက်ပါဒီမှာဂျိုသားပုံအဖြူလေးပေါ်လာပြီပေါ့နော်ဒီဘက်ကအတုံးလေးရှိတယ်ဒီအတုံးလေးကိုဆွဲကြည့်လိုက်ပါဆွဲကြည့်လို့ချင်းဒီဂျိုသားပုံတွေမှာကောက်အောက်ကလေးပဲအဖြူတန်းဖြစ်လာတယ်သူကဥစဉ်တော့အယောင်ပြောင်းလိုက်လို့ရှင်ဒီအဖြူရောင်လေးကအကုန်ရောပြီးတော့အယောင်ပြောင်းအောင်နော်ခုချိန်မှာဥစဉ်တော့အယောင်ပြောင်းကြလို့ရှင်ဂျိုသားလေးတွေမကောက်အောက်ကအတန်းလေးနှစ်တန်းမှာရောအယောင်ပြောင်းပါလိမ့်မယ်ဒီနေရာလေးနှစ်နေရာပေါ့နော်ကဲဒီမှာနမူနာဆွဲပြီးတော့ဥစဉ်အယောင်ပြောင်းပြပါမယ်ဟောအပြောင်ကဂျိုသားလေးတွေမကောက်နော်အောက်တွေပါရောပြီးတော့အယောင်လေးပြောင်းနေတယ်နော်အဲ့တော့ဥစဉ်တော့ဂျိုသားလေးပဲတီးတန့်ပြောင်းနေတော့ဒီဘောကတုံးလေးကိုဆွဲလိုက်ပါမယ်ဂျိုသားလေးပဲကြံအောင်ဆွဲလိုက်မယ်နော်အဲ့တော့ဂျိုသားလေးပဲကြံတော့တယ်နော်အဲ့ဂျိုသားလေးပဲပြန်ကြံတော့တဲ့ခါမှာဒီဘက်ကတုံးလေးကိုဆွဲလိုက်ပါကိုပြောင်းနေတဲ့အယောင်ပေါ့ကိုကဂျိုသားလေးကိုဘိုင်အောင်ထားခြင်းနဲ့အစိမ်းအောင်လေးထားခြင်းအစိမ်းအောင်ပေါ့နော်ကြိုက်ပြီဆိုရင် okay ကိုနှိပ်လိုက်ပါဒါဆိုဂျိုသားလေးအယောင်ပြောင်းသွားပါပြီခုတခါဒီကအညိုတန်းလေးပေါ့နော်အဲ့ဒီအညိုတန်းလေးကိုပဲထပ်ပြီးအယောင်ပြောင်းပါမယ်အယောင်ပြောင်းခုနတိုင်းပဲ image ထဲဝင်ပါ adjustment repeat color ဒီမှာ repeat color ပေါက်ပေါ်လာပြီပေါ့နော် Adobe ကိုရွေးထားပြီးတော့ဓာတ်လေးနဲ့အယောင်ပြောင်းနေတဲ့ဒီအညိုပေါ်မှာသွားတစ်ချက်တောက်လိုက်ပါမယ်ဒီမှာအညိုတန်းလေးပေါ်လာပြီနော်ဒီတုံးလေးကိုဆွဲလိုက်ပါထင်ရှားတော့ဟောတအားဆွဲလိုက်လို့ရှင်အပေါ်ကဒီအမိုးတွေပါရောအယောင်ပြောင်းပါနော်ဒါအမိုးတွေမပါစေချင်တဲ့အတွက်ပြန်ဆွဲပါဒါဆိုရင်ဒီအညိုတန်းလေးပဲဒီမှာအဖြူအောင်ပေါ်နေနော်အဲ့ဒီပေါ်နေချိန်မှာကိုကဒီမှာဆွဲပြီးတော့အယောင်ပြောင်းလို့ရပါတယ်ဒီမှာအယောင်နည်းနည်းလေးပြောင်းသွားပြီနော်အောက်ကတုံးလေးတွေကိုလည်းကိုကစိတ်ကြိုက်ဆွဲကြည့်လိုက်ပါဘာတွေထူးကြလဲဆိုတော့တွေးလာပါလိမ့်မယ်ကြိုက်ပြီဆိုတော့ okay ကိုနှိပ်လိုက်ပါဒီနည်းနဲ့အယောင်လေးကိုပြောင်းလို့ရပါတယ်ခုတစ်ခါဦးဇင်းတို့2ပေါက်ထည့်နေတယ်ပြီးတော့ pan 2ကိုသွားသုံးကြမယ်ဒီပေါ်မှာ right click ချင်နေလိုက်ပါ pan 2ကိုယူလိုက်ပါဒီအပေါ် menu bar မှာဦးဇင်းတို့ကဒီ clear ကောင်ကပတ်ကိုဦးဇင်းတို့ရွေးထားမှာเนาะပတ်ကိုရွေးထားပြီးလို့ရှိရင်ဒီအစွန်သားလေးမှာတစ်ချက်နှိပ်လိုက်ပေါ့เนาะအဆက်ကလေးတစ်စက်နှိပ်မယ်ဒီမှာထပ်နှိပ်မယ်နှိပ်ပြီးလို့ရှိရင်သူကမောက်ကိုမလွတ်နဲ့เนาะဒီဦးဇင်းတို့ကြိုက်လို့ပြီးဆိုရင်မောက်ကိုတစ်ခါတည်းဖိလိုက်ပြီးဆွဲလိုက်ပါမယ်အပေါ်မှာအမိုးလေးနဲ့ကွက်တီဖြစ်သွားအောင်ဆွဲလိုက်မယ်เนาะဒီမှာတအားဆွဲလိုက်ရင်လို့ပြောအောင်เนาะအမိုးလေးနဲ့ကွက်တီကြပြီဆိုလို့ရှိရင်လွှတ်လိုက်ပါမယ်ဒီမှာပတ်လန်းကြောင်းဒီဘက်မှာပေါ့เนาะအယိုးကြီးပေါ်နေသေးတယ်အဲ့ဒီအယိုးကြီးကိုချိုးမယ်ချိုးဖို့အတွက် keyboard ကနေ auto ကိုနှိပ်ထားမယ်เนาะနှိပ်လိုက်ပဲခုနကအဆက်ကလေးနေရာမှာပြန်ပြီးတော့တစ်ချက်နှိပ်လိုက်ပါမယ်ဒါဆိုအယိုးကြီးကျိုးသွားပြီပေါ့เนาะအဲ့ဒီအယိုးကြီးကျိုးသွားလို့ရှိရင်ဒီဘက်ကတစ်ခါထပ်ပြီးတော့ကိုလိုချင်နေမှာပေါ့နော်မောက်ကလေးတစ်ချက် click လိုက်မယ် click လိုက်ပေါ့မောက်ကိုမလွတ်နဲ့နော်လက်ကလေးနဲ့ဖိလဲပြီးတော့ဒီဘက်က UFO လေးရဲ့ဒီဘက်ကအစွဲလေးကိုညီအောင်ဆွဲလိုက်မယ်ပေါ့နော်ကိုကြိုက်ပြီဆိုရင်လွတ်ပါဒီက TU ချိုးမယ်ချိုးဖို့အတွက် keyboard ကနေ auto ကိုနှိပ်ထားမယ်ဒီပေါ်မှာတစ်ချက်ပြန်ပြီးတော့ click လိုက်ပါမယ်ဒါ TU ချိုးသွားပြီနော်ဒီဘက်မှာတစ်ခါထပ်ပြီးတော့ mouse နဲ့ click လိုက်ပါမယ်ဒီကကြအတန်းပဲလိုတာနော် तू ကတော့ TU မလိုတဲ့အတွက်ဒါကိုထပ်ပြီးမဆွဲတော့ပါဘူးဘုရားဒီအဝိုင်းကိုတစ်ခါလုံးမယ်ပေါ့နော်အဝိုင်းလုံးဖို့ဒီမှာပြန်လို့အနီးကကြည့်လိုက်ပါဒီမှာဆိုလို့ရှိရင်မောက်ကလေးမှာ तू ကအဆက်ကလေးတစ်စက်ပေါ်နေနော်ဒီမှာကြည့်ကျန်းနေရဆိုအဝိုင်းလေးပေါ်ဒီလိုမှာအဝိုင်းလေးပေါ်နေပေါ်နေတယ်ပေါ့နော်ဒါဒီစမှတ်နဲ့စုံမှတ်နဲ့စုံသွားလို့အဝိုင်းပေါ်လာပါအဲ့ဒီအဝိုင်းပေါ်တစ်ချက်လိုက်မယ်တော့စမှတ်နဲ့စုံမှတ်နဲ့စုံသွားပြီပေါ့နော်အဲ့ဒီမှာမောက်ကိုဖိလဲပြီးရောဒီဘက်က UFO အစွဲတစ်ခုနဲ့ညီအောင်ဆွဲလိုက်မယ်ကြိုက်ပြီဆိုရင်လွှတ်လိုက်ပါဒါဆိုရင်ပတ်လန်းချောင်းလေးဖြစ်သွားပါပြီပတ်လန်းချောင်းလေးဖြစ်သွားလာတော့ဒီမှာ layer channel ဒီမှာပတ်ဆိုတော့ channel လိုက်မယ်နော်ဒီမှာပတ်လန်းချောင်းလေးဖြစ်နေတာကိုဒီမှာတွေ့ရပါလိမ့်မယ်ဒီအပေါ်တကယ်ဒီမှာပတ်တော့မပေါ်ဘူးဆိုရင်ပေါ့နော် window တွေဝင်မှာ window တွေကနေဒီမှာဥစဉ်လို့ရွေးလို့ရပါတယ်ဒီမှာပတ်မှာအမှန်ချစ်တာနော်ကိုကတကယ်လို့မပေါ်ရင်ဒီမှာလာပြီးတော့အမှန်ချစ်လိုက်ပါဟုတ်ဒီမှာပတ်လန်းချောင်းပေါ်နေပေါ့နော်ဒီမှာ warp pad ဆိုတော့သူကပြထားပါတယ်ဒီပတ်လန်းချောင်းကိုဦးဇင်းတို့ selection ပြန်ပြောင်းမှာပေါ့နော် selection ပြောင်းဖို့အတွက်ဒီအောက်ကလေးမှာအဲ့လိုဦးဇင်းတို့တစ်ချက်နှိပ်လိုက်ပါမနော်အော်ဒါဆိုရင်ပတ်လန်းချောင်း selection ဖြစ်နေနော် selection ဖြစ်တဲ့အခါမှာဒီမှာကြည့်ပါ selection တွေကအပြင်မှာဖြစ်နေတာနော်ဒီမှာဂျားထဲမှာဒါ select ဖြစ်တာဒီ UFO တွေကို select ဖြစ်တာပေါ့နော်အဲ့တော့ဦးဇင်းတို့ UFO တွေကို select ပြန်ဖြစ်စီရင်လို့ရှိရင်ဒီ select ကိုပြောင်းပြန်လှမ်းမှာပေါ့လှမ်းဖို့အတွက်အပေါ် menu bar select ထဲဝင်မှာ inverse ကိုတစ်ချက်ဝင်လိုက်ပါဒါဆိုရင် select က UFO လေးကိုပဲတည်တံ့ဖြစ်နေပါပြီ
ဒါကိုပတ်လန်းချောင်းပြန်ပြောင်းနေလို့ရှိရင်အောက်ကနေပတ်လန်းချောင်းတစ်ခါပြန်ယူလိုက်ပါဒါဆိုရင်ပတ်လန်းချောင်းပြန်ပြောင်းသွားပါပြီဒီမှာ wordpad ဆိုလည်းပြီးတော့အမိပေါ်နေတာပေါ့နော်အဲ့ဒီ wordpad ကိုလည်းကိုကထပ်ပြီးနာမည်ပြောင်းလို့ရတယ်ပြောင်းရင်အဲ့ဒီ wordpad ဆိုတဲ့စာသားပေါ်မှာ double click နှိပ်လိုက်ပေါ့ဇဇဆိုနှစ်ချက်နှိပ်လိုက်မယ်နှိပ်ဒီမှာဒီမှာဆိုလို့ရှိရင် save pad ဆိုတာလေးပေါ်လာအဲ့ဒီမှာ pad 1လို့တော့ auto ပေးထားလို့ဦးဇင်းတို့ကကိုယ့်ဘက်ကိုကြိုက်တဲ့အမိရေးပါဦးဇင်းတို့0011လို့ပေးလိုက်မယ်လွယ်လွယ်ကူကူပေါ့နော်ကြိုက်တဲ့အမိပေးလို့ရပါတယ် okay နှိပ်လိုက်ပါဒါဆိုပတ်လန်းချောင်း0011ဆိုတော့ပြောင်းသွားပြီခုတစ်ခါဦးဇင်းတို့ selection တွေကိုပတ်လန်းချောင်းပြန်ပြောင်းပါမယ်ဒီဘက် quick selection tool ကိုယူလိုက်ပါမယ် quick selection tool ကိုယူပြီးတဲ့အခါမှာဦးဇင်းတို့ဒီဘက်က site ကိုလည်းနည်းနည်းလေးကြည့်လိုက်မယ်နော်ဟုတ်ပြီအဲ့ဒီမှာဦးဇင်းတို့ဒီအတွင်းထဲကဒီအဖြူသားလေးကိုလိုက်ပြီးတော့ select ပေးလိုက်မယ်နော်ဒါဆိုအဖြူသားလေးမှာ select ဖြစ်သွားပြီ select ဖြစ်တော့ဒီ select ကလေးကိုဦးဇင်းတို့ပတ်လန်းချောင်းပြောင်းမယ်ပတ်လန်းချောင်းပြောင်းဖို့အတွက်ဦးဇင်းတို့ဒီဘက်မှာပတ်ကိုရွေးထားမယ်နော်ပတ်ကိုရွေးတော့ဒီအောက်ကလေးတစ်ချက်ကလေးလိုက်ပါဒီမှာဆိုလို့ရှိရင် wordpad ဆိုတော့သူကအစ်စ်နောက်တစ်ခုပေါ်လာပါတော့အဲ wordpad ကိုလည်းဦးဇင်းတို့အမိပြောင်းနေခြင်း double click နဲ့နေသူ့ကိုကြာပါပြောင်းမလဲဆိုရင်1100လို့ပြောင်းလိုက်မယ်ကိုပြောင်းနေတာပြောင်းမပြောင်းနေတာငကိုတိုင်းထားလိုက်ရပါတယ်နော်အဲဆိုဒီနှစ်ခုရပါပြီဒီနှစ်ခုဦးဇင်းတို့တစ်ခါပြန်လဲပြီးတော့ဒီပလန်းချောင်းလေးကို select ပြန်လုပ်မှာပေါ့နော် select ပြန်လုပ်ဖို့အတွက်ဒီမှာ layer မှာဆိုတော့တိတ်မထူကြအောင်နော်ဒီမှာပတ်ကိုပဲပြန်ယူထားမယ်ယူလာဒီအပွားဟောက် select လုပ်မယ် select လုပ်ဖို့အတွက်ဒီအောက်ကနေပဲ select လုပ်လို့ရတယ်နော်ဒီအပွားအပြာဖြစ်နေအပေါ်မှာ right click နှိပ်လိုက်ပါ right click နှိပ်လိုက်ပြီးတော့ make selection ဆိုတော့တစ်ချက်လိုက်ပါဒါမျိုး make selection dialog box လေးပေါ်လာပါပြီအပေါ်က new selection ကိုပဲယူလိုက်ပြီး okay နှိပ်လိုက်ပါဒီမှာအပေါ်ကပတ်လန်းချောင်းရာ select ဖြစ်ပြောင်းသွားပြီနော်ထို့တူအောက်ကဒီ1100လည်းအလားတူပြောင်းမှာပေါ့နော်အဲ့မှာ select ပေးတာ select ပေးလေပေါ့right click နှိပ်ပြီးတော့ make selection ကိုပြောင်းလိုက်ပါခုတစ်ခါကျ new selection ဆိုရင်ငကိုတိုင်းနဲ့တူပါမနော်ဒီလက်ရှိ select ဖြစ်နေတာဒီ UFO တစ်ခုလုံး select ဖြစ်နေပေါ့နော်အဲ့ဒီ select ဖြစ်နေတဲ့အတွင်းထဲမှာဒီအဖြူသားလေးကိုနှုတ်ယူမယ်ဆိုလို့ရှိရင်ဒါဒီမှာဆိုရင် subtract from selection ဆိုတာရှိတယ်နော်အဲ့ဒါကိုတစ်ချက်လိုက်ပါဒါဆိုရင်ငကို select ဖြစ်နေတဲ့နေရာနဲ့ပြန်နှုတ်မှာပေါ့နော် subtract from selection ကိုအမှန်ချစ်ပြီးတော့ရှင် okay ကိုနှိပ်လိုက်ပါဒါဆိုလို့ရှိရင် select ကဒီပေါ့နော်ဒီဂျိုသားလေးရဲ့ UFO လေးရဲ့ပဲကျန်ဒီကြားအတွင်းထဲဟာလည်းနှုတ်ပြီးဒီအပြားကလည်းနှုတ်နေတယ်ပေါ့နော်လေယာဉ်ကိုပြန်ယူထားပါဦးစင်းတို့ကတီးတက်ဒီ UFO လေးရဲ့ဂျိုသားလေးကိုတီးတက်လေယာဉ်တစ်ခုထပ်ပြီးတော့ပြန်ပြီးတော့ယူမယ်ပေါ့နော်အဲ့လိုလေယာဉ်အစ်စ်လိုချင်လို့ရှိရင်ဦးစင်းတို့လေယာဉ်တဲ့ဝင်မှာလေယာဉ်တဲ့နယူးတဲ့ဝင်မှာနယူးကနေလဲပြီးဒီအောက်မှာဆိုလို့ရှိရင်ဒီမှာဆိုရင်လေယာဉ်ဘေးက copy ဆိုတာရှိတယ်နော်သူ့ရဲ့ shortcut key ကတော့ control G ပေါ့နော် control G ကိုနှိပ်လိုက်ရပါလေဦးဇင်းဒီက layer ဘေးက copy ကိုတစ်ချက်လိုက်ပါမယ်ဒါဆိုရင်အပေါ်မှာဒီမှာ copy 1 layer 1ဆိုဒီမှာအပေါ်မှာပေါ်နေနော်ဒီအောက်က background layer နှစ်ခု layer ပါခု layer 1ဆိုတာအပေါ်မှာပေါ်နေတာအသစ် copy ကူးထားတာပါအောက်က background layer မျက်လုံးကိုတစ်ချက်မိတ်လိုက်ပါမယ်ဟောဒါဆို layer 1ပဲကျန်တော့လေ layer 1ကဒီ UFO လေးရဲ့ဂျိုသားလေးရဲ့ဟိုသူကတီးတန်ရွေးထားတာပါအဲ့ဆိုရင်ဦးဇင်းတို့ဒီအောက်က background layer မှာတော့ဖြစ်နေပေါ့နော်အဲ့တော့ယူဖြုတ်ချင်လို့ချင်း double click နဲ့နှိပ် okay နှိပ်လိုက်တော့ပြုတ်သွားပြီဒီ background layer ရဲ့အပေါ်မှာ layer တစ်ထပ်ခေါ်ချင်တယ်ပေါ့နော် layer တစ်ခေါ်ချင်လို့ချင်းဒီ background layer ကိုအပြောင်ပေးတာပေးလိုက်ပြီးအောက်က create new layer ကိုတစ်ချက်နှိပ်ပါမယ်ဒီမှာကြားထဲမှာ layer တစ်ခုပေါ်နေပေါ့နော်ဒီအပေါ် layer ရဲ့အောက် layer မျက်လုံးမှိတ်ထားမယ်ကြားထဲ layer တစ်ခုပဲပေါ်နေအဲ့ layer လေးဥစဉ်တိမ်တိုက်တွေထည့်မယ်တိမ်တိုက်တွေထည့်မယ်ဆိုလို့ရှိရင်ဘယ်လိုလုပ်မလဲဆိုရင်အပေါ် printer တွေဝင်မယ် printer တွေမှာ render တွေကိုထည့်လို့ဝင်မယ် render တွေကနေမှာ cloud ဆိုတာရှိတယ်အဲ့ဒီ cloud ကိုတစ်ချက်လိုက်ပါဒီမှာဆိုတော့ဒီကအယောင်ကဒီမှာပေါ်နေကိုကဒီမှာဘာယောင်ထည့်ချင်လဲဒီမှာဆိုရင်ဥစဉ်တော့အဖြူမဲ့ default ထားခြင်း default ထားလိုက်ပါနော် default ထားဘယ်ကတော့ printer render cloud ကိုထားပါဒါဆိုအဖြူမဲ့ဘုံပေါ်နေတယ်ဒီတိုင်းဆိုလို့ရှိရင်ဒီမှာဥစဉ်တော့အပေါ်က layer 1အောင်မျက်လုံးဖွင့်ကြည့်လိုက်မယ်ဒီတိုင်းဆိုတိတ်ပြီးတော့အစင်မပြေတော့သေးဘူးเนาะအာကာသတွေကဆိုဒီအောက်ကလေယာဒီပေါ်တိမ်တိုက်ကိုနှစ်ခါအယောင်ပြောင်းမှဖြစ်မနော်ဒီဟာလေးကိုအဖြူနဲ့အမဲနဲ့ပြောင်းပြန်လှန်လိုက်လို့ရှိရင်အာကာသနည်းနည်းဆန်းသွားတယ်ကဲအဲ့ကြောင့်ဥစဉ်တို့အဖြူလေးအမဲတွေကိုပြန်ပြောင်းပြန်လှန်ဖို့ဖင်တာတွေဝင်မယ်ဖင်တာတွေရဲ့ render တွေကိုထည့်ဝင်မယ် render တွေက cloud ကနေတယ်ဒီအောက်မှာဆိုလို့ရှိရင် different cloud ဆိုရှင်เนาะအဲ့ different cloud ကိုချက်နေလိုက်ပါခုလိုမျိုးဖြစ်သွားတယ်ဒါဆိုဂျိုသားလေးနဲ့လိုက်ဖက်သွားမှာပေါ့နော်အပေါ်က layer 1ကိုပြန်နှိပ်လိုက်ပါဒီမှာဂျိုသားလေးဘုံပေါ်လာပြီအပေါ် layer 1ကို select ပေးထားမယ် select ပေးလိုက်ပေါ့ဒီဟာလေးကိုဦးဇင်းတို့ဒါလေးကြီးနေတယ်ပေါ့နော်တောင်ဒီ UFO လေးကိုသေးအောင် control နဲ့ T ကိုတွက်နှိပ်လိုက်ပါမယ် keyboard ကနေပေါ့ခုလိုမျိုး transform box လေးပေါ်လာပြီပေါ့နော်အဲ့ transform box လေးပေါ်လာရင်ဒီဟာ keyboard ကနေ shift ကိုဖိလိုက်ပြီးတော့လက်ကလေးနဲ့ swap ဖိလိုက်ပါမယ်
အော်ဒါဆိုရင်ဂျိုတွေဒီ UFO တွေကတိတ်တိတ်ဖြစ်ပါနော်ဒါလေးမောင်းနေရွှေ့ပြီးတော့ကိုထားကြနေတာထားပါနော်အကဒါလေးအပေါ်မော့ကျင်လို့ရှိရင်ဒီဘက်ကအစွန်းလေးမှာတစ်ချက်ဖိလိုက်ပြီးတော့ဒီလိုမျိုးလေးမော့လို့ရတယ်ဒါ UFO လေးပေါ့နော်ဒါကိုကြိုက်တဲ့နေရာထားလိုက်ပါကြိုက်ပြီဆိုရင် enter ခေါက်လိုက်ပေါ့အခါဦးဇင်းက shake လေးဆွဲပြပါမယ် shake လေးဆွဲဖို့အတွက်ဒီ layer 2မှာ select ပေးထားမှာပေါ့နော်ဒီနောက်ခံ background မှာ select ပေးထားမယ် select ပေးထားပြီးတဲ့အခါမှာဦးဇင်းတို့ pen 2ကိုပဲရွေးထားမှာပေါ့နော်ဒီဘက်ကလည်း pen 2ရွေးထားမယ်ဒီအပေါ်မှာကြည့်ပါဒီ menu bar မှာခုလောလောဆယ်ပတ်လန်းချောင်းကိုသူရွေးတာပတ်ကိုရွေးတာပေါ့နော်ဒီဘက်ကနေပြီးတော့ shape layer ကိုပြန်ရွေးလိုက်ပါရွေးပြီးတဲ့အခါကိုဘာရောင် shape ဆွဲခြင်းတယ်ပေါ့နော်ကိုကအနီအောင်ဆွဲခြင်းလို့ရှိရင်ဒီမှာအနီအောင်ပေါ့ဒီ foreground မှာအရောင်ပြောင်းလို့ရပါတယ်ကိုကဒီမှာအနီအောင်ကြိုက်ရင်အနီအောင်အကယ်၍ဒီမှာအစိမ်းအောင်ကြိုက်လို့ရှိရင်အစိမ်းအောင်ပေါ့နော်ဦးဇင်းအစိမ်းအောင်ဆွဲပါမယ် okay နှိပ်လိုက်မယ်နှိပ်ပြီးဒီမှာတစ်ချက် mouse click လိုက်မယ်ဒီမှာတစ်ချက် click လိုက်ပြီးတော့ဒီလိုမျိုးဆွဲလိုက်မယ်အစိမ်းအောင်ပေါ်လာလိမ့်မယ်ဟောအစိမ်းအောင်ပေါ်လာနော်ဒီမှာတစ်ချက် click လိုက်မယ် click ပြီးဒီလိုမျိုးဆွဲလိုက်မယ်အစိမ်းအောင်လေးပေါ်လာပြီနော်ဒါဆိုဦးဇင်းတို့ shape လေးတစ်ခုရသွားပြီပေါ့ဒီ shape မှာဘေးမှာမြားလေးပေါ်နေသွနော်အဲ့ဒီပေါ်ဒီ shape ပေါ်လေးမှာ double click နှိပ်လိုက်ပါဒါဆိုရင်ဒီ shape ကလေးကဒါရပါပြီပေါ့ဒီ shape ကလေးကိုဦးဇင်းကဒီမှာဆိုတအိုက်အရောင်ကတောင့်နေတယ်အဲ့ဒါမှန်အောင်လုပ်မယ်ဆိုဒီမှာ opacity မှာဦးဇင်းတို့30လောက်ထားလိုက်မယ်ဒီလိုမျိုးဖြစ်အောင်နော်လုံးလုံးအပြည့်ထားမယ်ဆိုရင်100ထားလိုက်ပေါ့ကိုဒီမှာ100ထားလိုက်လို့ရှိရင်နော်ဒါတအားပြည့်သွားမှာပေါ့ဒါ100ထားလိုက်ပါ100ထားလိုက်ပြီးရောအခုတခါဒီ shape ကလေးတွေကနေပြီးပြန်ပြီးတော့ထပ်နှုတ်မယ်နော် shape ကလေးတွေကပြန်နှုတ်မယ်ဆိုလို့ရှိရင်ဘယ်လိုလုပ်အောင်မဆိုရင်ဒီလောလောဆယ်ပေါ့နော်ဒီ pen 2ကိုရွေးထားမယ်ပန်တူရွေးမယ်ပန်တူရွေးပြီးတဲ့အခါမှာဒီရှိတ်လေးကအကွက်ကလေးပေါ်မှာတစ်ချက်လိုက်ပါမယ်အခုလိုအကွက်ကလေးပေါ်မှာ clip ပြီးပါပြီနော် clip ပြီးသွားခါဒီအပေါ်မှာကြည့်ပါဒါက negotiate တိုင်းဒါရှိတ်ကိုပေါင်းလာပါဒါက negotiate တဲ့နှုတ်ထားဒါနှစ်ခုဆက်တဲ့နေရာမှာဒါယူလာပါကိုယ့်ဘက်ကို like click လိုက်ပါ click ရင်ပို့ပြီးတော့ကျွမ်းပါလိမ့်မယ်ကဲဒါလေးဦးဇင်းတို့ရွေးလိုက်မယ်ပေါ့နော် subtract from shape area ဆိုလဲရွေးမယ်ရွေးလိုက်ပါဒီထက်မှာဦးဇင်းတို့ shape တစ်ခုဆွဲမယ်ကိုယ့်ဘက်ကိုမဆွဲချင်လို့ရှိရင်ဒီဘက်က custom ထဲမှာဝင်လိုက်ပြီးတော့ဒီမှာ custom shape 2တွေကိုရွေးလိုက်ပါဒီကကိုကြိုက်တဲ့ပုံတွေမှာအများကြီးယူလို့ရတယ်နော်ဒီမှာခရုပုံလေးလိုချင်ခရုပုံလေးမှာယုံယုတ်ကလေးလိုချင်ယုံယုတ်ကလေးပေါ့ဒီမှာအများကြီးရှိပါတယ်ဒီ shape ထဲမှာနော်ဒီဘက်မှာမြားလေးကိုတစ်ခါရွေးလိုက်လို့ရှိရင်ဒီမှာအများကြီးရှိသေးတယ်ဒီ all ကနေကိုရွေးချင်တာရွေးလို့ရပါတယ်ဥစ္စာဒီမှာယုံယုတ်ကလေးကိုယူလိုက်မယ်နော်ယုံကလေးကိုစကင်းညီလေးဖြစ်အောင် keyboard ကနေလဲပြီးတော့ shift key ကိုဖိထားမယ်ဖိလိုက်ပါဒီမှာယုံယုတ်ကလေးဆွဲမယ်ပေါ့နော်ဟောဒီမှာယုံကလေးရတယ်ဒါလေးကယုံကလေးကခုနက shape ထဲမှာဖောက်သွားတာနော်အဲမှာကြည့်လိုက်ပါဒါလေးကိုဆွဲကြည့်မယ်ယုံကလေးကနောက်ကလေးမှာသွားဖောက်သွားတာပေါ့နော်တင်တိုင်းမှာဖောက်သွားပြီဒီမှာယုံဒါ shape ကလေးရပါပြီပေါ့ဒီ shape ကလေးကိုနည်းနည်းလေး short ခြင်း opacity မှာ50လောက်ထားလိုက်ပေါ့ဒီလိုမျိုးလေးဖြစ်သွားမှာပေါ့ဟုတ်ပြီဒီမှာနောက်ခါ layer 1 layer 2မှာပြန်ရွေးထားမယ်ရွေးလိုက်ပြီးတော့အသစ် shape တစ်ခုထပ်ဆွဲကြရအောင်ခုန custom ဒီဘက်ကဝင်လိုက်ပြီးဒီမှာ custom shape 2ကိုရွေးလိုက်ပြီးတော့ဒီမှာ bio ကလေးဆွဲခြင်းနဲ့ဒီမှာဆိုရင်ငါးလေးရှိတယ်နော်ငါးလေးကိုဆွဲမယ်ဆွဲဖို့တော့ဒီငါးလေးကိုဆိုလို့ရှိရင်ကိုအယောင်ဘာယောင်ထားမှာလဲဒီမှာကာလာမှာကြိုက်တဲ့အယောင်ထားလို့ရတယ်ပေါ့နော်ကိုကအနီအောင်လေးဖြောင်းထားလိုက်မယ် okay နှိပ်လိုက်မယ်နှိပ်ပြီးဒီမှာစကင်းညီဖြစ်အောင် keyboard ကနေရှစ်ကိုဖိတာပေါ့နော်ဖိတယ်ဒီမှာငါးရုပ်ကလေးဆွဲလိုက်ပါမယ်လွတ်လိုက်ပါမယ်ဒီမှာငါးအနီအောင်လေးရသွားပြီပေါ့ဒါဆိုဂုဏီနဲ့ဦးဇင်းတို့ shade တွေလည်းဆွဲလို့ရပါတယ်ကိုရိုနာပန်တူးတွေကိုလည်းအသုံးပြုတတ်သွားပါပြီဒီနေ့သင်ခန်းစာကိုတော့ဒီမှာပဲနားကြရအောင်နောက်နေ့ကြမှာပဲသင်ခန်းစာ10ကိုဆက်လက်သင်ပြပေးပါမယ်